Good morning everyone အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ quick sort ရဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ quick sort ကလည်း match sort လိုပဲအသုံးပြုမှုများတဲ့sorting algorithm တစ်ခုဖြစ်တယ်သူဒီ efficiency ဖြစ်တယ်เนาะအဲ့တော့ quick sort နဲ့ match sort ရဲ့ idea ဒီ basic idea လေးကတူပါတယ်သူဒီ divide and conquer divisions ပေါ့เนาะရှိနေတဲ့ array အကြီးကြီးကို device တွေခွဲပြီးတော့အပိုင်းပိုင်းလေးတွေဖြတ်ပြီးတော့အလုပ်ပြုမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာ march law နဲ့မတူတာကြတော့ march law ကကြတော့သူကဘာလုပ်လိုက်တာလဲဆိုတော့အလဲကနေနှစ်ပိုင်းပိုင်းပြီးတော့မှခွဲသွားတယ်ခွဲသွားပြီးတော့မှ base case ကိုရောက်သွားတဲ့အခါမှာပြန်ပြီးတော့နှိုင်းရှင်ပြီးတော့ march လုပ်တယ်ပေါ့နော် quick sort ကကြတော့သူကဘာလုပ်လဲဆိုတော့ pivot point လေးတစ်ခုရှိတယ်အဲ့ဒီ pivot point လေးကိုအသုံးပြုပြီးတော့မှဥပမာပထမဆုံး element ကို pivot သုံးပါလားနောက်ဆုံး element ပေါ်ကို pivot သုံးပါလားအဲ့လို pivot အသုံးပြုပြီးသွားတဲ့အခါမှာခွဲတာဖြစ်တယ်ခွဲနေရင်းနဲ့တပြိုင်နက်တည်းမှာသူကsort လုပ်သွားတယ်ပေါ့နော်အဲ့တော့အဲ့လိုလုပ်သွားတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုတီးတန့်ပြန်ပြီးတော့မှ combine ပြန်လုပ်เสียမလိုဘူးပေါ့ဒါလေးကသူ့ရဲ့ထူးခြားချက်ကွဲပြားချက်ပေါ့နော်အဲ့တော့ quick sort ရဲ့အလုပ်လုပ်ပုံကိုထုံးစံအတိုင်း array နမူနာလေးနဲ့ sample ရှင်းပြမှာဖြစ်ပါတယ်အဲ့တော့ဒီမှာကဏ္ဍလေးတွေပေးထားတယ်เนาะအဲ့တော့ကဏ္ဍအားလုံး6ခုလုံးပေးထားတယ်ဒီခုနှလုံးမှာနောက်ဆုံး element ကဏ္ဍတက်မို့ကိုမကြည့်ဘူးเนาะနောက်ဆုံး element ကိုသူ့ကို before လို့ယူဆလိုက်ပဲပေါ့เนาะအဲ့တော့ before လို့ယူဆလိုက်ပြီးသွားတဲ့အခါမှာအခုဘာလုပ်တော့မလဲဆိုရင်ဒီကဏ္ဍထက်ငယ်တဲ့ကောင်တွေကို left hand ထဲမှာထည့်မယ်ဒီကဏ္ဍထက်ကြီးတဲ့ကောင်တွေကို right hand ထဲမှာထည့်မယ်ဆိုတဲ့သဘောကဒါဆိုရင်တွေးလိုက်ပြီးတခါတည်းဘာလုပ်ထားလဲဆိုရင်နှိုင်းယှဉ်မှုပါတယ်ပေါ့เนาะနောက်အဲ့ဒီ left array နဲ့ right array မှာလည်းလိုပဲ left array မှာဆိုရင်အခု၄လုံးရှိတယ်ပေါ့နောက်ဆုံးအလုံးကိုတခါpivot အဖြစ်ယူလိုက်မယ်ယူလိုက်ပြီးသွားရင်သူ့ကိုလည်းတခါ partition ပြန်ခွဲမယ် partition ပြန်ခွဲတဲ့အခါကြာလို့ရှိရင်ဒီတခါကျတော့ဘာပဲကြံမလို့10 30 40ပေါ့နောက်ဆုံးတစ်ခုကမရှိဘူးလေ empty array ဖြစ်သွားမယ်အဲ့တော့ empty array ကတော့မေးလိုက်တော့10 30 40ကိုဆက်သွားမယ်အဲ့တော့တခါ40ကpivot ဖြစ်သွားမယ်ဒါဆို10နဲ့30နဲ့ကြံမယ်ပေါ့အဲ့တော့partition ကအဲ့လိုခွဲသွားတယ် left hand လုံးပြီးသွားပြီဆိုရင် right hand ကို partition ခွဲမယ်အဲ့တော့ဒီမှာပြောနေကြတဲ့ကဘာကိုတွေ့ရလဲဆိုတော့ငယ်တဲ့ကောင်ကိုဘယ်ဘက်မှာထားကြီးတဲ့ကောင်ကိုညာဘက်မှာထားဆိုတော့တခါတည်း sort လုပ်ပြီးသားဖြစ်သွားတယ်နောက်ဆုံးထွက်လာတဲ့ base case တွေအားလုံးဒီဘာတွေလဲဆိုလို့ရှိရင် sort လုပ်ပြီးသား base case လေးတွေထွက်လာမှာပေါ့နော်အဲ့တော့ကြည့်ရအောင် programming အပြင်ဘယ်လိုသွားလဲဆိုတာအဲ့တော့ quick sorts ကအခုဒီမှာဆိုရင် less element ခုနကတော့70ကိုပဲယူမယ်ပေါ့နော်အဲ့ဒါလေးကိုပဲ demonstrate လုပ်ပြချင်တာပါဘယ်လို algorithm ထဲမှာ run လဲဆိုတော့ပထမဦးဆုံးဘယ်ဘက်အစွန်ဆုံးပေါ့ index 0ကိုစပြီးတော့ left index လို့သတ်မှတ်လိုက်တယ် last index ရဲ့ share index ပေါ့အခုဒီနေရာမှာဆို50ပေါ့50လေးကို right index လို့သတ်မှတ်လိုက်တယ်စတယ်ပေါ့စတဲ့အခါမှာဘယ်ဘက်ကိုစစစ်လိုက်တယ်ဘယ်ဘက်ကကောင်နဲ့ဟိုနောက်ဆုံးကကောင်နဲ့ခုနကတော့ pivot လို့သတ်မှတ်ထားတဲ့ကောင်နဲ့နှိုင်းရှင်းတယ်သူကငင်းနေတယ်ဆိုရင်ဆက်ပြီးတော့ move လုပ်မယ်မှတ်ထားရနော်ခုနကတော့ပြောခဲ့တယ် left hand မှာရှိတဲ့ကောင်တွေအကုန်လုံးကငယ်ရမှာပေါ့အဲ့တော့ငယ်နေသေးသေးဆက်ပြီးတော့ဒီ left index လေးကို shape ကိုတိုးလာမယ်ဘယ်ကိုတိုးလာမယ်ပေါ့နော်အဲ့တော့ညာဘက် index ကြတော့ဘယ်လိုစစ်မလဲညာဘက် index ကြတော့သူကဘာလုပ်ရမလဲကြီးရမှာဆိုတဲ့အတွက်ကြောင့်မလို့ငင်းနေပြီဆိုရင်သူ့ကို store လုပ်လိုက်တော့ညာဘက်ကကောင်ဆက်မတိုးတော့အဲ့တော့ဒီ case မှာဆိုရင်ဘာဖြစ်မလဲ30ကတော့ဘယ်ဘက်ကိုတစ်ခေါက်ရွှေ့လာမယ် left hand ဘက်ကိုရွှေ့မယ် right index ကတော့အဲ့ဒီနေရာမှာပဲ stop လုပ်သွားပြီ50မှာ stop လုပ်သွားပြီOkay အဲ့တော့ bevel index တွေကိုတစ်ခုထပ်ရွှေ့လိုက်တော့ဘယ်ကိုရောက်လာလဲဆိုတော့80ကိုရောက်လာပြီ left index လေးရွှေ့သွားပြီအခုဒီတစ်ခါ80ဒီ90တက်ကြီးသွားပြီဖြစ်တဲ့အတွက် stop လုပ်လိုက်တော့မယ်ခုနကတော့50ဒီလဲညာဘက်မှာရက်ထားတယ် stop လုပ်လိုက်ပြီအဲ့တော့ဒီ80နဲ့50ကိုဘာလုပ်ပြရမလဲဆိုရင် swap လုပ်ပေးမယ် swap လုပ်ပေးမှာဖြစ်တယ်50ဟိုဘက်ကိုသွားမယ်80ဒီဘက်ကိုလာမယ်ဘယ်ညာ swap လုပ်လိုက်တော့မယ်အဲ့တော့ array ကဘယ်လိုပုံသဏ္ဍာန်ဖြစ်သွားမလို့10 50 30 90 40 80 70ဒီလိုဖြစ်သွားတယ်အဲ့တော့အခု left index လေးကိုတနေရာရွှေ့လိုက်တော့ left index လေးကအခု30ကိုရောက်လာတယ် right index လေးက40ကိုရောက်လာတယ် right index ဒီ40ဆိုတော့70ထက်ငယ်ပြီးသားဖြစ်နေတဲ့အတွက်သူဒီအဲ့ဒီနေရာမှာရက်မယ်30ကကြသူကငယ်နေတဲ့အတွက်ရှေ့ကိုတခုရွှေ့မယ် okay 90ကိုရောက်လာဒါဆိုရင်90ဒီ70တက်ကြီးသွားပြီဖြစ်တဲ့အတွက်အဲ့ဒီနေရာမှာရက်မယ်ရက်ပြီးသွားလို့ရှိရင်ဒီ40နဲ့90ကိုဘာလုပ်ရမလဲဆိုရင် swap လုပ်မယ် okay swap လုပ်လိုက်ပြီ swap လုပ်လိုက်ပြီဖြစ်တဲ့အတွက်ကြောင့်မလို့သူဒီပဲဖြစ်သွားပြီလဲဆိုလို့ရှိရင်10 50 30 40 90ဖြစ်မှာပေါ့90နဲ့40က swap လုပ်လိုက်ပြီအဲ့တော့လက်ရှိ index လေးဒီဘယ်မှာရှိနေတာလဲ90မှာရှိနေမယ်ဒီဘက်က index လေးက40မှာရှိနေOkay အဲ့တော့အခုက40ဖြစ်သွားပြီဆိုတဲ့အတွက်ငယ်တဲ့အတွက်ကြောင့်မလို့သူ့ကိုပါရွှေ့တော့မလဲ left index လေးကိုတစ်ခွက်ရွှေ့မယ်
right index ဒီလေသူကဘာဖြစ်နေလဲဆိုတော့ကြီးနေတဲ့အတွက်ကြောင့်မို့တစ်ခွက်ရှိမယ်အဲ့တော့သူတို့နှစ်ခုဒီ index နှစ်ခုတကူကယူလာခဲ့တဲ့ left index နဲ့ right index ဒီဘာဖြစ်သွားပြီလဲဆိုရင် cross ဖြစ်သွားအဲ့ဒီ cross ဖြစ်သွားတဲ့နေရာဒီသူ့ကို pivot လေးကိုထည့်ရမယ်နေရာဖြစ်တယ်အဲ့တော့ဘယ်သူနဲ့ပြန်ပြီးတော့ swap လုပ်ရမလဲဆိုရင်80နဲ့90နဲ့ swap လုပ်ရမယ်အဲ့တော့ pivot နေရာမှာရောက်မယ့်နေရာကိုရောက်လာဒါဆိုရင်ပထမဆုံးတစ်ဆင့်မှာခွဲလိုက်တဲ့အချိန်မှာဒီ pivot လေးကိုနောက်ဆုံးကို pivot ဖြစ်သုံးပြီးခွဲလိုက်တဲ့အခါမှာဘယ်နာ array နှစ်ခုနှစ်ပိုင်းဒီဘယ်လိုရှိသွားမလဲဆိုရင်10 50 30 40ကတစ် group 80 90ကတစ် group ဖြစ်သွားမယ်ပြီးတော့ရင်90ကို left swap အဖြစ်ယူမယ်ပြီးရင်ပြန်ခွဲမယ်10 50 30 40ကိုမှာဆိုလို့ရှိရင်40ကို left swap pivot အနေနဲ့ left element ကို pivot အနေနဲ့ယူပြီးတော့အသုံးပြုမယ်အဲ့တော့ဒီဘက်မှာဘယ်ဘက်ချမ်းမှာက4ခုရှိမယ်ညာဘက်ချမ်းမှာက2ခုရှိမယ်နော်ခုနကပြောတဲ့ process လိုပဲ recursively ဆက်ပြီးတော့ခွဲလိုက်မယ်ဆိုလို့ရှိရင်သူဒီတခါတည်း sort လုပ်သွားပြီးတော့နောက်ဆုံးတစ်ခုချင်းစီပဲကျန်သွားတဲ့အခါမှာ sort လုပ်ပြီးသား base case လေးတွေထွက်လာမှာဖြစ်တယ်နော်ဆိုတော့ဒီ pivot ကိုရွေးချယ်တဲ့နေရာမှာသူဒီဘယ်ဘက်ဆုံးရှေ့ဆုံးကိုရွေးချယ်လို့ရတယ်လို့နောက်ဆုံးကိုလည်းရွေးချယ်လို့ရတယ်အလယ်ကိုလည်းရွေးချယ်လို့ရတယ်ပေါ့နော်အဲ့ဒါကိုဘယ်လိုရွေးချယ်တယ်လဲဆိုတာကိုလည်းပြီးပြောပြပါမယ်အဲ့ဒါကိုမပြောပြခင်ဒီနေရာမှာနောက်ထပ်ဥပမာလေးတစ်ခုနဲ့လေ့လာကြည့်ရအောင် example လေးတစ်ခုနဲ့ဒီတစ်ခါကျတော့ array ပေးထားတာဒီဘယ်နှလုံးပေးထားလဲဆိုတော့အားလုံး10လုံးပါတယ်ပေါ့ဒီတစ်ခါ14ကို pivot အဖြစ်ယူလိုက်မယ်အဲ့တော့14ကို pivot အဖြစ်ယူလိုက်တယ်ဆိုလို့ရှိရင်တို့ရဲ့စီမှာပါရှိမလဲ14ကနေဟိုအနောက်ဆုံး7အထိရှိအဲ့တော့မေးခွန်းကဘာထားပေးထားလဲဆိုတော့ partition နှစ်ခါခွဲပြီးသွားတဲ့အခါမှာဘယ်လိုဖြစ်သွားမလဲမေးခွန်းကဒါလေးကိုမေးထားတာနော်ဘယ်လို list မျိုးထွက်သွားမလဲနောက်ခွဲရမယ့် list ကဘာဖြစ်မလဲအဲ့တော့စဉ်းစားကြည့်ရအောင်အခု7ခွန်ပေါ့အဲ့တော့14ကနေပြီးတော့မှ7ခွန်73 15ဆိုစသဖြင့်ရှိတာပေါ့နော်အဲ့တော့14ထက်ငယ်တဲ့ကောင်တွေဒီရှေ့ကိုရောက်လာမယ်ဘယ်ဘက် channel ကိုရောက်လာမယ်အဲ့ဒီဘယ်ဘက် channel ကိုရောက်လာတဲ့ array ကိုမှဆက်ပြီးတော့မှ divide လုပ်ရမှာဖြစ်တယ်အဲ့တော့ဒီ14ထက်ငယ်တဲ့ဒီဘက်ကိုရောက်လာမယ့်ကောင်တွေဒီဘာဖြစ်သွားမလဲဆိုတာကိုစပြီးတော့စဉ်းစားကြည့်မယ်ဟုတ်ပြီနော်အဲ့တော့second partition လုပ်ပြီးသွားတဲ့အခါမှာရလာတဲ့ result ကဘာဖြစ်မလဲfirst partition လုပ်ပြီးတဲ့အခါမှာရလာတဲ့ result ကဘာဖြစ်မလဲလဲစကြည့်အောင်အဲ့တော့ first partition လုပ်နေတဲ့အချိန်မှာတို့တွေကဘာဖြစ်မလဲဆိုလို့ရှိရင် quick source မှာဒီ array လေးပေါ့နော်မူလ array လေးကိုတို့14ကိုပါအဖြစ်ယူဆလိုက်မလဲ before လို့ယူဆမယ် before လို့ယူဆပြီးသွားတဲ့အခါမှာစပြီးတော့မှခွဲမယ်ဒါဆိုရင် तू ကဘယ်လိုပုံစံစဖြစ်သွားမလဲဆိုရင်10 12 73 9 3 14ပေါ့နော်14ရဲ့ဘယ်ဘက်ချက်မှာရှိနေမဲ့ကောင်းဒီ10 12 73 9 3ဖြစ်မယ်ပြီးရင်14ရဲ့နောက်မှာရှိနေမဲ့ကောင်းဒီ19 16 15 19ဖြစ်မယ်အဲ့ဒါကိုဒုတိယတစ်ချိန် partition ထပ်ခွဲကြည့်တယ်ဆိုလို့ရှိရင်အဖြေဘယ်လိုရမလဲကိုယ့်အကူ hand pen and paper ကိုအသုံးပြုပြီးတော့စမ်းကြည့်ပါဒီတိုင်းကြီးဗီဒီယိုလိုက်နားထောင်ရုံနဲ့ဒီလို algorithm တွေကိုနားလည်ဖို့ဆိုတာနည်းနည်းလေးခက်ပါတယ်အဲ့တော့လက်တွေ့လိုက်လုပ်ကြည့်ပါ first partition ကိုခွဲပြီးသွားလို့ရှိရင်ရမယ့်အဖြေလေးကိုဒီမှာပေးထားပါတယ် second partition လုပ်ပြီးသွားတဲ့အခါမှာဘာအဖြေထည့်ရမလဲဆိုတာကိုကိုလက်နဲ့လေ့လာကြည့်ပါပြီးရင်အဖြေကို comment box မှာဒီ video ရဲ့ description မှာချပေးထားပါမယ်အဲ့တော့ဟုတ်ပြီအဲ့တော့ first element ကို people ယူတာရှိတယ်လို့ last element ကို people ယူတာရှိတယ်လို့လည်းပြောခဲ့တယ်ဒါဆိုရင်ဘယ် element ကိုယူမလဲဟုတ်ပြီနော်ဘယ် element ကို people ဖြစ်အသုံးပြုတာကပို့ပြီးတော့ကောင်းတယ်လေပို့ပြီးကောင်းမနေရလဲထွက်မလဲပေါ့နော်အဲ့တော့ rule of thumb အနေနဲ့အသုံးပြုကြတာတစ်ခုရှိပါတယ် median or 3အဲ့ဒါကဘာလဲဆိုလို့ရှိရင်ပထမဆုံး index ရဲ့နောက်ဆုံး index ရဲ့အလယ်က index ရဲ့ကိုယူလိုက်တယ်အဲ့ဒီ index မှာရှိနေတဲ့တန်ဖိုး3ခုကိုယူတယ်ယူပြီးဒီတန်ဖိုးလေး3ခုကို sort လုပ်ကြည့်တယ် sort လုပ်ပြီးသွားတဲ့အခါမှာအလယ်မှာရှိနေတဲ့တန်ဖိုးကိုယူလိုက်တာအဲ့ဒီနည်းနဲ့ pivot ကိုလည်းသတ်မှတ်လို့ရှိတယ်ရတယ်ပေါ့နော်အဲ့တော့ခုဒီမှာဆိုရင်ဥပမာလေးကြည့်ကြည့်ပါဥပမာလေးပေးထားတယ်ဆိုလို့ရှိရင် first element ကိုယူမယ်ဆိုရင်ဘာဖြစ်မလဲ first index ကိုယူမယ်ဆိုရင်1ပေါ့နော် last index ကိုယူမယ်ဆိုရင်19ပေါ့အလယ်မှာရှိတဲ့ကောင်ကိုယူမယ်ဆိုလို့ရှိရင်9ပေါ့နော်9ဆိုတော့ကြတော့1ရဲ့90ရဲ့9ရဲ့ကို sort လုပ်လိုက်တဲ့အခါမှာ19 19ဖြစ်သွားတယ်သူတို့ရဲ့အလယ် median ကိုယူမယ်ဆိုရင်9
ဒါဆိုရင်9ကို pivot အဖြစ်စဉ်းစားပြီးတော့မှ element တွေကိုတစ်ခုချင်းစဉ်းစားမယ်9ထက်ငယ်တဲ့ကောင်တွေဒီ left ထဲကိုဝင်သွားပြီးတော့9ထက်ကြီးတဲ့ကောင်တွေဒီ right ထဲကိုဝင်သွားမယ်ပြီးတော့မှတစ်ခါ left hand side မှာရှိတဲ့ကောင်တစ်ခါပြန်ပြီးတော့ခုနကလိုပဲ median of 3 method နဲ့ပြန်ဆွဲထုတ်ပြီးတော့လို့ရှိရင် sort အစစ်စစ်လုပ်ကြည့်မယ်ဒီပု္ပ္ပစာလေးကိုလည်းဖန်းဆန်ပစံတော့တွက်ပြီးတော့လုပ်ကြည့်ပြီးတော့အဖြေရှာကြည့်စေချင်ပါတယ်အားလုံးပဲလက်တွေ့လိုက်ပါလို့ဆောင်ခြင်းအဖြစ်ဒီ sorting algorithm လေးတွေကိုနားလည်အောင်စူးစမ်းစေချင်ပါတယ်အဲ့ဒီလိုစူးစမ်းရင်းနဲ့မှ Python programming နဲ့ပဲဖြစ်ဖြစ် other programming တွေ Java တွေ C တွေနဲ့ရေးထားတဲ့ဟာတွေပဲဖြစ်ဖြစ်ကုတ်ကိုရှာပြီးတော့ run ကြည့်ပါအဓိကသဘောတရားကိုနားလည်အောင်မြင်ကြည့်ပါပြီးတော့လို့ရှိရင်ကိုယ်တိုင်းဘယ်လို improve လုပ်မလဲ data တွေအများများတယ်ဆိုရင်ဘယ် margin ဘယ် sorting algorithm ကိုအသုံးပြုမလဲဆိုတာကိုကိုယ်တိုင်ဆုံးဖြတ်ရမှာဖြစ်တယ်။ဘာကြောင့်ကိုယ့်ရဲ့ computer ကအရင်နှေးသွားတယ်လဲဘာကြောင့်မြန်တယ်လဲဒီသဘောတရားတွေဘယ်ချိန်နောက်မှာဆက်ပြီး run လို့မရတော့ဘူးလဲဒါလေးတွေကိုနားလည်အောင်သိအောင်စူးစမ်းစေချင်ပါတယ်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်